စက္ကလီကတော့ရှီအလေခေတရုတ်နိုင်ငံရဲ့ဝေးကွာတဲ့အတိတ်မှာချမ်းတာတဲ့ကုန်တဲ့တယောက်ကသူ့ရဲ့မိသားစုကိုမကောင်းဆွားရီရန်ကန်ကြီးကာကွယ်ဖို့အတွက်စွမ်အားကြည့်မတဲ့နတ်ဆိုးကိုတတ်ဖြတ်တဲ့ဂျီစာစစ်တော်ဝီကို၅ရန်ဖို့ဆုံးဖြတ်လိုက်มารီမဟုတ်ဆိုအများစုကအစွမ်းထက်ရှင်အောင်စောင့်ပြီးတော့ဂျုံရလုံရှားမှုရဲ့လုံနေကြပေမဲ့လည်းအတွေ့အကြုံရှိစစ်သားတယောက်ဖြစ်တဲ့ဂျိတ်ကတော့အပြင်ကတစ်ခုရှိကတ်လာနေတာကိုမြင်ပြီးတော့တကာဝါကိုလက်နက်နဲ့ပြစ်လိုက်ပါတယ်ဒါပေမဲ့နတ်ဆိုးရှိမနေပဲမစ်ရှင်အတွက်ရောက်လာတဲ့တုံးဆိုသူဘုံကြီးတပါဖြစ်နေခဲ့ပါတယ် အဲ့ဒီအချိန်မှာတတိပေးခေါင်းနောက်တန်နေပြင်းထန်စွာမြီလာခဲ့ပြီးမြပြင်ကငရဲစီတစ်ခါပေါက်တစ်ခုပွင့်တော့ကနတ်ဆိုးမုတ်ဆိုးတွေကရှ िख ိဆွမ်းအဝိနဲ့ဖမ်းဖို့စူးစ जा ပါတယ်သူတို့ကမကောင်းဆိုးကိုဖမ်းဖို့အတွက်စူးစ जा ပြပေမဲ့လည်းသူတို့ကတော့အပေါက်ထဲဆုတ်ယူခံလိုက်ရပြီးသူရဲ့အယိုးအေကပဲပြန်ထွက်လာပါတယ် မိုးစိုးဝေကဆိတ်ပြက်လက်ပြက်ထွက်ပြေးကြပြီးမဲ့မကောင်းစွားကကျန်းခင်အောက်ကနေလိုက်ဖမ်းပြီးတော့ဆက်ဆုပ်ယုံရှားဖွဲ့နမောင်ကြီးကိုထုတ်ပြီးတော့တုံစီကိုလာပြီးသူ့ကိုတွင်းအထဲဆွဲခေါ်သွားခဲ့ပါတယ်။နဆိုးဖမ်းတဲ့လူတွေကအိမ်အပြင်ထွက်ပြေးပြီးတော့ဘလူးကိုနောက်တစ်ချိန်တိုက်ခိုက်ဖို့ကြိုးစားပေမဲ့ နတ်ဆိုးရလက်တန်ကစူးစမှုမှန်တမြကိုတားဆီးတာကြောင့်တတိကြောင့်ပြီးတော့ထွက်ပြေးခဲကြရပါတယ်။မြေကြီးတစ်ခုလုံးညှုပ်သွားခဲ့ပြီးမြို့အနတ်ငလင်းတွေကလောက်ခတ်လာတာကြောင့်လမ်းတစ်လျှောက်အထိတ်တလန့်နဲ့ဗျံပတ်တော်ဝေဖြစ်ကုန်ပါတယ်။ဘလူးကြောင့်ပဲကြီးမားတဲ့အချောင်းဝေဖြစ်လာခဲ့ပြီးအနီအနတ်ကဖျားချောင်းဝေနဲ့အဆောက်အုံတွေပြိုကျပြက်စီးသွားခဲ့ရပါတယ်။နတ်ဆိုးမုတ်ဆိုးဝေကတရားတစ်ခုစီရောက်လာကြပြီးတော့ခေါင်းဆောင်ဟာသူ့ရဲ့အ내ယောက်မိခိုးငွေဝေကိုအတုံးပြုတ်လိုက်အောင်နောက်ဆိုးအနေနဲ့တိုက်ခိုက်ဖို့ကြိုးစားပါរី။ဧရာမအကောင်ကြီးကရေထဲကနေသရိုစီလာပါរី။ အကောင်ကြီးကအမြဲတဲကနေထွက်လာပြီးတော့အုံအသက်ရှင်နေတဲ့အဲကြောင့်တွေ့လျောက်ပေမဲ့မို့ဆိုခေါင်းဆောင်ကသူ့ရဲ့ငင့်ငံ့တဲ့ရှာကြီးနဲ့ပတ်သက်တဲ့ကိုရှိကတည်ဆုံသွားစီခဲ့ပါရီဘလူကအမြေပြန့်ပေါ်ပြုတ်ကျလာခဲ့ပြီးအနီးအနားကအဆောက်အဦကိုဖျက်စီးကလမ်းတစ်လျှောက်အသေးအံထွက်ပြေးနေကြတဲ့လူတွေကိုကင်စားဖို့အတွက်စူးစမ်းပါတယ် တုံကတဲ့တူအကိုထိန်းထားနိုင်ပြီးတော့သူ့ရဲ့လုံရှားမှုကိုထိန်းထားဖို့အတွက်နီလန်တိုင်းကိုဂျိုးစားဖြစ်ပေမဲ့ဘလူးကတော့အရန်ကိုဆွမ်းထက်ပြီးအနည်းနာမှရှိတဲ့အင်းဒီကိုဖြတ်သွားကာဖြိုချပြစစ်ဖြစ်ပါတယ်ဂျိတ်ကလေးဘရန်ပတာဝီဂျားထက်မှပဲရောက်လာပြီးတော့သူမအသက်တဝကြီးကိုအရှိကနေမျက်လုံးကိုမြားနဲ့ပြင့်နေတဲ့အချိန်သူမရဲ့បတနာကိုကနောက်ကနေတိုက်ခိုက်ဖို့ပြော်ပါရင်းဘလူးကမှန်အပြည့်နဲ့ဟိဟောက်ပြီးတော့အယတာရှိတဲ့တေး이사လိုမျိုးလူတားကိုမြိုချနေပါတယ်တုံကသူတို့ကိုကူညီဖို့ဂျိုးစားဖြစ်ပေမဲ့ကောင်မလေးကမြားကသူ့ရဲ့အနောက်တည့်တည့်ကိုမှန်တော့ခဲ့ပါတယ် ဘာမှတော့မဖြစ်ခဲ့ပေအဖွားကြီးတယောက်ကပါရိုက်တာခံလိုက်ရပါလိကြည့်ရအဖွဲဟာတိုက်ခိုက်မှုラインတွေကိုစတင်ခဲ့ပြီးတော့ဘလူရရဲ့မျိုးလုံးအတွင်ညာဖက်အပါဝင်အစိတ်ရှိတဲ့အမြောင်ဝင်နဲ့မန်အောင်ပြစ်နိုင်ခဲ့ပါလိဧရာမဘလူကြီးကလည်းနောက်ဆုံးမှာတော့ရှုံးနေတော့ခဲ့ပြီးနာကျင်စွာအော်ဟစ်လျက်မိအပေါ်လဲကျသွားခဲ့ပါလိမိန်ကလေးကတက်တွာကြီးရဲ့ထိတ်အပေါ်ကိုတက်ပြီးတော့ဓမြောင်နဲ့ထိုးဖို့စူးစားပြပေမဲ့လဲတွမ်ကခုန်တက်ပြီးအမျက်ဆုံးတွန်းထုပ်ကနတ်ဆိုရဲ့အက်ဆစ်သွေးပစ္စည်းကနေကင်တင်ခဲ့ပါလိ ဝေဝေကတစ္စာဖောက်လူအပေါ်မှာစင်ကုန်ပြီးတော့နာကျင်စွာနဲ့ပူလောင်တွားစီခဲ့ပါရစ်ကြိတ်ဟာဘလူအပေါ်ကိုနောက်တစ်ကြိမ်တက်သွားပြီးတော့ကြောယုတ်ကိုခွဲကာအရိုးကိုဆွဲထုတ်လျက်ယူလာခဲ့ပါရစ်တုံကနတ်ဆိုးစီတွာလိုက်ပြီးတော့ကာထာယုတ်ကဘာမှမဟုတ်တဲ့ဖုံမော့အဖြစ်ပြောင်းလဲပြပါရစ်နောက်တစ်နေ့မှာပဲကြိတ်ကအင်ကိုပြန်လာခဲ့ပြီးတုံမရဲ့စုတ်ဆက်တဲ့ကြောယုတ်ကအနှစ်တွေကိုစတင်ဖေရှားခဲ့ပါရစ်တုံမကတုံမရဲ့ဆိုးမိတ်အထွတ်လူဝင်စားဖို့နှစ်ပေါင်းတထောင်နီးပါးစူးစမ်းနေခဲ့ပြီးအဲ့ဒီအတွက်လည်းတုံမရဲ့ရှေးလျတဲ့ပအဝင်ပြည်စီဆိုင်ရင်မှာရှေးထက်လမ်းပဲကျန်ပါရစ် အဲ့ဒီတော့ကြိတ်ဟာကောင်းကင်နိုင်ငံတော်ကဆိုတာတိလိရရပါလိ။ဒီမှာကိုအီမိုတဲ့အပင်အားစောင့်ကြည့်ဖို့နဲ့မဲလာပြီဆိုတော့ကောက်ဖို့အတွက်မိဖုရားကတောင်းဝန်ပေးထားခဲ့တာဖြစ်ပါလိ။ဒါပေမဲ့ကျွန်တော်တို့တွွန်အဖြစ်တွေ့လိုက်ရတဲ့ဒီမှာရဲ့ဆိုမိကိုရှာတွေ့သွားခဲ့ပြီးတို့တို့လည်းလင်းမြစွာချစ်ကြွဝင်သွားကြပါလိ။တိပင်ဘောကအသေးဝယ်တစ်ချိန်လုံးကြွေကြနေတာကိုတို့တို့တတိလွတ်နဲ့မတိလိုက်ကြဘဲနောက်ဆုံးတတိထားမိလိုက်တဲ့အချိန်မှာအချိန်နှောင်းသွားခဲ့ပြီးဖြစ်ပါလိ။ နတ်ဖျာဝေစုဝေးရာနေရာတဝိုက်မှာစုရုံးနေကြပြီးတော့အခမ်းအနားတစ်ခုလုံးပြည့်စည်စီခဲ့တာကြောင့်မိဖုရားကြီးကသူတို့ကိုဒရဝထွက်နေခဲ့ပါတယ်။နတ်ဖျာဝေကနှစ်3000မှာပေါက်တဲ့အသီးအနှံတွေကိုစားသုံးရမှဖြစ်ပြီးတော့သူတို့ဟာတာဝန်မဲ့လွတ်လာကြတော့အပြစ်ပေးဖို့ဆုံးဖြတ်ခဲ့ပါတယ်။ဒီမှာကသူတို့အသိမိတ်တဲ့ရေအားတောက်ခိုင်းပြီးတော့လူလောကကိုနင်းထုပ်လိုက်ပြီးသူမှကြိတ်မမတ်မိနိုင်မဲ့ဂျုံရလူပုံစံနဲ့လူပြန်ဝင်စားစီခဲ့ပါတယ် တပ်မဲချီဟာသူမရဲ့ချစ်သူကိုမေးပစ်ဖို့အတွက်ငင်းဆန်ပြီးတော့သူမရဲ့အမတ်တရားဝေကိုမဆုံရှုံးစီမဲ့ကောင်းကင်ကနေခုန်ချခဲ့ပေမဲ့သူမချစ်ရသူရဲ့ဘက်တွစီဝင်စားတဲ့စွာကိုတော့ဘယ်တော့မှမတိနိုင်တဲ့ဂျင်စာမိသွားခဲ့ပါတယ်မယိမတွက်နိုင်တဲ့လိုဝင်စာမှုရဲ့အကြင်ကြင်ဖြစ်ခဲ့ပြီးတော့မိန်းကလေးဟာသူမရဲ့ဆိုးမိတ်ကဘယ်လိုပုံစံလဲဆိုတာကိုမတိနိုင်သေးတဲ့အတွက်တိုက်ပွဲကရန်သူဖြစ်နေတယ်လို့တွေးမိတဲ့အခ í တည့်ရောက်ထဲနေခဲ့ပါတယ်နစ်ပေါများစွာဝေဒနာခံစားခဲ့ရပြီးအနောက်အခုစတော့သူမကဒီအစီအစဉ်ကိုဆက်လက်လှောက်ဆောင်မေးဆိုရင်သူမချစ်ရတဲ့လူကိုရှာတွေ့ဖို့အတွက် ခွန်ရည်ရှိလာပြီဖြစ်ပါလေ။ညာနေစားမှစတော့သမဟာတောအုပ်ထဲတည့်ရောက်ထဲဖြစ်လာခဲ့ပြီးတော့ယထားတွဲထဲမှာအပြိုသမီးရဲ့အမကြီးပါလာတဲ့ခရီးသွားအုပ်စုကိုတတိပြုမိပါတယ်။ဒီဒီဇိုင်းတွေကလူယောင်ဆောင်ထားတဲ့အနဆွေဆိုတာတူမှတ်မိပါတယ်။ main ကလေးတွေကလည်းဒီဖုံးကြီးမှာခနာကိုကရွှေရောင်အစင်းရှိပြီးတော့အလွန်ကိုတကိုးကြီးမှတဲ့ဖုံးကြီးဖြစ်တဲ့ကြောင့်သိလျက်ရပါလေ။ အစိုင်းရောက်ဝတ်စုံဝတ်ဆင်ထားတဲ့မိန်းကလေးကဒီဖုံးကြီးနဲ့အရင်ကစုံခဲ့ဘူးတော်ကိုတတိယတွားခဲ့ပါရင်သူ့မှာအရင်ကတကိုးကြီးနကားတကောင်ကိုတိုက်ခိုက်ခဲ့ပြီးတော့ဗုဒ္ဓရုပ်ထုအောက်မှာမကောင်းဆိုးဝါးတက်တွားကိုပိတ်လောင်ထားခဲ့တာပါဒါပေမဲ့ကြောက်တုံးကြီးမဖြစ်ခင်မှာသူ့ရဲ့သားတစ်ယောက်ကလွမြောက်လာခဲ့ပါရင်ဒီမွေကိုတတ်မဲအစားဆစ်တင်တော်ကတက်တွားငယ်လေးရဲ့အတက်ကိုလွတ်ပြေးလိုက်ဖို့ဆုံးဖြတ်ပါတယ်အမျိုးသမီးဟာနှစ်ပေါင်းများစွာကြာပြည့်အောင်သူ့မရဲ့ကဲတင်းရှင်ကိုတွေ့လိုက်ရတော့အံ့အားသင့်သွားခဲ့ရပြီးသူ့အပေါ်အချွတ်အ widetilde တင်းနေတယ်လို့ခန့်စားလိုက်ရပါရင်နောက်ဆိုရင်ကနောက်ဆိုမှသူတို့အဖခင် နကသခင်နဲ့တွေ့ဖို့နန်းတော်ကြီးဆီရောက်လာပြီးတော့သူတို့ကိုမစ်ရှင်အောင်မြင်ရှိမရှိမေးမြန်းခဲ့ပါလေ။မင်းကလေးတွေကအစ်ကရစ်မင်းကိုအလအတ ਿਆਂ နဲ့ဖျောင်းသွေးဆောင်ဖို့စူးစမ်းခဲ့ကြပြီးသူတို့ကိုထိမ်းချုပ်ပြီးတော့လူလောကအပေါ်ပုံမအနာရရှိပြီးတော့အပီးတိုင်းအုပ်ချုပ်ဖို့လုပ်ခဲ့ကြပါလေ။ဒါပေမဲ့ဘရင်ကိုအစိခတ်ဖို့စူးစမ်းတဲ့အချိန်မှာ ခုခံစွာအတခုကတို့ရရနဆူအငွေအသက်ကိုခန့်စားတိသွားပြီးတော့မင်းကလေးတွေကိုတွန်းထုတ်လိုက်ပါလေနကားနဆူကသူ့ရဲ့အကျန်စီကိုပြောင်းဖို့ဆုံးဖြတ်လိုက်ပြီးဧကရဲမင်းကိုအစိမ့်နဲ့ငင့်ညာစီကသူ့ရဲ့စိတ်ကိုထိရှုပ်ဖို့လူတာမင်းကလေးတယောက်ကိုထားတာက ပိုကောင်းမဲလို့တွေးလိုက်ပါလေအဲ့ဒီနောက်အနဆိုးရဲ့အားလုံးကသူရရဲ့ပုံစံအစီအမံအဖြစ်ပြန်ပြောင်းလိုက်ကြပြီးတော့သူတို့ကသူတို့မကောင်းဆွားတက်တော်တွေအဖြစ်ထုတ်ပေါ်ကာသူတို့ရဲ့ဗတိဇုံမှုအစွမ်းတွေကိုဆက်ထိန်ထားနိုင်ဖို့ပြည့်မဲ့ကလေးတွေကိုစားရန်ကြံစည်နေကြပါလေနောက်တနေ့မှာတော့တုံမြတ်ဆရာဝေးကသူ့ရဲ့စပင်းကိုဖျက်ဖို့ကြိုးစားနေကြပါလေဒါပေမဲ့လည်းကြောက်တုံးလိုမျိုးစံရွယ်ဝေးကြောင့်လဲနလွင့်ထွက်သွားရပါလေတုံမာဘေတော်မဖုံးကြီးဝတ်လို့မရအောင်ဘကြောင်များဂျိန်ဆဲခန့်ထားရတာလဲဆိုကိုမေးလိုက်တဲ့အခါမှာတော့ဆရာကြီးခုံကလည်း ဒီလိုမျိုးဆင်းရဲဒုက္ခကြီးစွာရှင်တန်နေထိုင်ဖို့အတွက်သူအရင်ကဘဝကကောင်းကင်ဘုံကိုစော်ကားခဲ့တာပါလို့ထင်တဲ့အကြောင်းပြောလိုက်ပါတယ်။ကောင်လေးဟာနတ်ဖုရားဝေစီစုတောင်းဖို့အတွက်စ조사ပြင်မဲ့လဲရုပ်ဘွားတော်အလုံးကတွံကိုကြောခိုင်းထားပါလိ။ခရုဏာနတ်ဖုရားကွန်မြူစီစုတောင်းဖို့အတွက်ဆုံးဖြတ်လိုက်ပြီးတော့နတ်ဖုရားကသူ့ကိုပြန်ပြောင်းဖို့အ우ထဲတော်ဖုရားဖြစ်နေပါလိ။မျိုးလုံးတစ်ဖက်တည်းရှိတဲ့နတ်ဆိုးတကောင်ကိုတတ်ပြက်ပြီးရင်တော့သူ့ရဲ့အတိတ်ကမှဉံပြန်ရမယ်လို့ပြောပြလိုက်ပါတယ်။အဲ့ဒီအချိန်မှာပဲခေါဆောင်ဘုန်းကြီးကကြောင်းကိုရောက်လာပြီးရုပ်ဘွားတော်ရဲ့အလုံးနောက်ပြန်ဖြစ်နေတာကိုတွေ့လိုက်ရပါလိ။ တို့ရဲ့ចောင်းကိုငេកងះစီတယ်ဆိုပြီးတော့តាំကို ဒရဝထွက်လျက်မောင်းထုတ်ဖို့ဘုံကြီးဝေကအမိတ်ပေးပြီးရိုက်လဲပါရင်ပို့ဆိုးတာကတော့သူ့သားအတွက်ဆူတောင်းဖို့ရောက်လာတဲ့လူချမ်းသားအမျိုးသမီးကသူ့ရဲ့ထုံတန်းတွေနောက်နေကုန်တာကြောင့်ဒရဝထွက်ပြီးအဆောင်တွေကိုတံမျက်ဆီယဝေအားတိုက်ခိုက်ဖို့အမိန့်ပေးပါရင်စေတဝေကဘုံကြီးရဲ့ခေါင်းကိုရိုက်လိုက်တဲ့အခါမှာတော့သူ့ရဲ့ဒဏ်ရာကိုကုဖို့အတွက်ဦးခေါင်းကနေတောက်ပတဲ့အလင်းရောင်ထွက်ပေါ်လာပါရင်အဲ့ဒီနောက်တိတ်နေကခုံစည်းဦးတီသွားခဲ့ပြီးအားကောင်းတဲ့မိုးချိုးကိုဆုဆီကပြင်လိုက်တဲ့အချိန်မှာပဲကြောင်မျိုးဆက်ပုံပေါက်တဲ့ဧရာမတက်တော်ကြီးအဖြစ်ပြောင်းလဲသွားခဲ့ပါရင်တက်တော်ကစေတဝေကိုဝေးစီကန့်ထုတ်လိုက်ပါရင် ကောင်းဆောင်ဖုန်းကြီးကိုဖမ်းဆွဲပြီးတော့ဘာမှမရှိတယ်လို့အမိုးပေါ်လွတ်ပြပါရင်တုံကသူ့ရဲ့ဆရာနတ်ဆိုးတစ်ပါးအဖြစ်ပြောင်းသွားတော့ကိုအံ့ဩနေခဲ့ပေမဲ့အမှန်တကယ်မှာတော့သူဟာကောင်းကင်ဘုံကသူ့ရဲ့အကူလူဝင်စားတာလို့တည်တော်ကယဟန်းရဲ့ခောင်းကို깟ပြီးတော့အတိတ်ကိုပြန်လေးအမှန်ရစေပါပြီးသူချစ်သူကဘယ်လိုပုံစံနဲ့လူပြန်ဝင်စားနေတယ်လဲဆိုတာကိုမသိနိုင်တဲ့ဂျင်းစာမိနေတာကိုသူသိလိုက်ရပါရင်သူ့ရဲ့ဆရာဟာအခုလူတားပုံစံနဲ့ခရုဏာနတ်ဖျားမှပြောတဲ့အတိုင်းမြေလုံးတစ်ဖက်တည်းရှိတဲ့နတ်ဆိုးကိုတတ်ပြရမှာဖြစ်ပြီးတော့အဲ့ဒီနောက်မှာသူချစ်သူရဲ့ပုံစံကိုရှာတွေ့လိုက်မယ်လို့ကောင်းလီအားအတိပြပါရင် သူတခင်ကအေယာမတက်တော်အဖြစ်ပြောင်းလဲတော်ပြီရနောက်မှာတော့နဂါးနတ်ဆိုးကတွုံရှိနေတာကိုတည်သွားခဲ့ပြီလက်စားချေဖို့အတွက်ခြေကိုဖမ်းရန်တွေ့ရသမီဝေကိုအမိန့်ပေးွားရီ ခဏအကြာမှာပဲနမေးကြီးနှခမ်းမွေးဆစ်တဲ့တော့ကရွာငယ်လေးကိုရောက်လာပြီးတော့ဖုန်ကြီးဖြ่นလာတဲ့ဆိုင်မှာတကုတ်ကစားဖို့ယူရပါတယ်။တိတ ారా ကတွန်မှာအယောင်ဆောင်တယောက်ဖြစ်ပြီးသူက menu အထဲမှာရှိတဲ့အစားအသောက်တွေကိုဘယ်လိုချက်ရမှန်းမသိပါဘူး။အဲ့ဒါကြောင့်အမျိုးသမီးကပောက်ကွဲသွားပြီးတော့ဟော့အဖြစ်ပြောင်းလဲထားခဲ့ပါတယ်။ဒါပေမဲ့အမကြားခင်းမှာပဲယွန်းစရာကောင်းတဲ့ငှက်ချေအစင်းရင်းရောင်ကမျက်နှာပေါ်ကြားလာတဲ့အတွက်ငင်တဲ့သွားခဲ့ပါတယ်။ သူတို့အိမ်ခေါင်မိုးအပေါ်မောကြည့်လိုက်တဲ့ခါမှာတော့မျက်လုံးကြီးကြီးကသူတို့ကိုကြည်နေပါလိ။အဲ့ဒါကြီးကကြီးမားတဲ့စိုင်းကလပ်ဖြစ်နေခဲ့ပြီးစစ်တူရဲ့တယောက်ကိုဖမ်းကအပပိုင်းဆွဲဖြဲပစ်ပါလိ။မကြခင်မှာယွာကလည်းထိတ်လန့်ကြဖြစ်သွားကြပါလိ။စိုင်းကလပ်ကတို့ရသူကြီးဟိဟောက်ပြီးတော့ကြီးမားတဲ့ပြက်စည်းဆုံရှုံမှုကိုဖြစ်ပေါ်စေပါလိ။ကြိတ်ဟာတက်တော်ရဲ့မျက်လုံးကိုရှာဖို့ရောက်လာပြီးတက်တော်ကြီးကစစ်တအွေကိုတတ်ဖို့အလုံးများနေတဲ့အချိန်မှာအခွင့်ကောင်းယူဖို့သူ့ရဲ့တငယ်ချင်းကိုပြောပါလိ။တက်တော်ကသူ့ရဲ့ကောင်းတွေကိုရဲရဲဆဲဖမ်းဆွဲသွားပါလိ။ဒါပေမဲ့ကြိတ်ရဲ့အဖွဲကတက်တော်ကြီးကိုခဏလောက်လဲချအောင်လုံနိုင်ခဲ့ပါလိ။နှာခမ်းမွေး စစ်တေတော်ကတက်တွာကိုမျက်လုံးကန်းအောင်တူမရဲ့ဓာပြံတွေနဲ့ပိတ်လိုက်ပြီးမဲ့လဲကြိတ်ကားရန်သူရဲ့မျက်လုံးကိုလှอดတာကြောင့်တိုက်ခိုက်မှုကိုချက်ချင်းပဲတားဆီးပါရစ်ဒါပေမဲ့တူမကို సై ကလပ်ကဖမ်းဆီးသွားခဲ့ပြီးဖမ်းစားလူနေပါဖြစ်သွားခဲ့ပါရစ်ဒါပေမဲ့တိုက်ခိုက်မှုများစွာကြောင့် సై ကလပ်ကဟာတူမကိုကန့်ထုတ်ခဲ့ပါရစ်တုံကအလုံးကိုကြီးမားတဲ့ပြုတ်ချက်မှုကနေအမျိုးသမီးကိုကယ်တင်ဖို့ချက်ချင်းကိုပြေးလာပါရစ် ဒါပေမဲ့လေတိရောက်နဲ့တိရောက်ရဲ့အတွင်အပြင်ကိုအရင်မှကြိုက်ကြပါဘူးကြိတ်ကဘလူကြီးကိုတိုက်ခိုက်ဖို့ပြေးတော့ပြိုင်မဲ့တုံကတော့တက်တော်ရဲ့ရိုက်ချက်ကနေသူမကိုအချိန်မီကယ်ပြေးလေရတက်တော်ရဲ့လက်ကိုဓာတ်နဲ့ထိုးဖို့စူးစားပြီးတော့သူ့ကိုယ်သူလုံးမြအောင်ဆွဲခဲ့ပါတယ်ဒီတချိန်မှာစတော့သူ့ရဲ့စပင်းကအထက်ကိုညုံပြနေတယ်လို့ဒူဒူဆန်အဖျားတစ်ခုပဲကြံ့နေပါတယ်စိုင်းကလပ်ကသူတို့ကိုဆက်ပြီးလိုက်ဖမ်းနေတာကြောင့်ပုံနေဖို့မြောင်းထဲခုန်ချပါတယ်ကြိတ်ဟာဘုံကြီးရဲ့ခြုံနေတဲ့စပင်းကအပေါ်ကိုပြနေတာကြောင့်အများတဆင်းလိုမျိုးအတုံးပြူဖို့စိတ်ကူရတော့ပါတယ်ဒါကြောင့်ပဲသူတို့က angry bad အဖြစ်ဖန်တီးပြီး မြွက်နယ်ပင်မှာသုံကိုထည့်ပြီးတော့ပစ်လိုက်ကြပါလေဒါကအတိတ်ပဲတဲ့အခြေနဲ့တက်တွာကြီးစီပြန့်သွားပြီးတော့တက်တွာရဲ့ရင်ဘတ်ကိုထုတ်ရှင်းဖောက်ပြီးချက်ချင်းကိုတတ်ပစ်နိုင်ခဲ့ပါလေကြိတ်ကဆိုင်ကလပ်စီကိုတွွာလိုက်ပြီးတော့ခေါင်းပေါ်ကမြလုံကြီးကိုထုတ်ကာပိုက်ကွန်တစ်ခုအသေးထည့်လိုက်ပြီးနောက်ကျောမှဆွဲလာခဲ့ပါလေ တော်မင်းနဲ့မွေးတို့ကလည်းမုတ်ဆိုးရဲ့နေရာအထိလိုက်လာခဲ့ကြပြီးတော့ကြေကားနှဆိုးကိုတတ်ဖို့အတွက်ကူညီပေးတာကြောင့်သူတို့ကိုတညာတာခုနာခွင့်ပြေးလိုက်ပါတယ်။သူမကချက်ချင်းပဲသူမရဲ့ဆက်စီကိုတွားလိုက်ပြီးတော့နောက်ဆုံးပဝင်ပစ္စည်းကိုထည့်လိုက်တဲ့အခါမှာမျက်လုံးကအခန်းထဲကမတ်တရားဝေအားလုံးကိုထုတ်ပေးပြီးသူမချစ်သူရဲ့လက်ရှိအတွင်းပြင်ကိုလည်းထုတ်ဖို့ပေးခဲ့ပါတယ်။ တွံကတချိန်တည်းမှာပဲဝင်လာပြီးတော့အလုံးကိုမြင်လိုက်ရကသူ့ရဲ့အရှိကအမျိုးသမီးဟာသူ့တချိန်လုံးရှာဖွေနေခဲ့တဲ့လူတစ်ယောက်ပဲဆိုတာကိုတော့ပေါက်သွားခဲ့ပါတယ်။နှစ်ထောင်ပေါင်းများစွာကိုွဲကွာပြေးရနောက်နှစ်ယောက်တကာတယောက်ကတယောက်ကြိပြီးတော့ပွေဖက်လိုက်ကြပါတယ်။ဒါပေမဲ့နောက်ဆုံးမှလက်ဆိုင်းရှိဖို့ရောက်လာတဲ့နဂါးနတ်ဆိုးကသူတို့ကိုအလင်းအများနဲ့နောက်ရှက်ပါလေ။နတ်ဆိုးတစ်ခင်ကချက်ချင်းပဲတိုက်ခိုက်မှုကိုစတင်ပြီးတော့တွံကသူ့ရဲ့ချစ်သူကိုအများဆုံးတွန်းထုတ်ကနတ်ဆိုးရဲ့တိုက်ခိုက်မှုကိုတွန်းလံပါလေ။နှကန်းမွေစစ်တဲ့တော့ကဒါကိုမြင်ပြီးတော့နဂါးရဲ့တမီးဝေကိုတိုက်ခိုက်ကគញီဖို့ကြိုးစားခဲ့ပါတယ်။ သူမကဓာတ်ကိုပြေပုတ်တစ်ခုလုံးပြအတုံးပြပြပြီးတော့ပင့်ကိုရဲ့ဂျိုးအီကိုရှောင်းကနတ်ဆိုးကြောင့်အနောက်ကိုလိုက်ဖို့ကြိုးစားပါတယ်နှာခမ်းမွေးကကြောင်ရဲ့အနောက်ကိုဆက်လိုက်ပြီးတော့တရားပေါ်မှာမိတော့ပါတယ် စစ်တဲ့တော်ကသူမရဲ့ဓာအားလုံးကိုလေအထဲမှာပြန်ပြီးတော့တေတဝါပေါ်ပြစ်ပါတယ်တေတဝါဟာရှောင်းတိန်ဖို့ဂျူးစားပေမဲ့နောက်ဆုံးမှဆိုရင်မှန်ပြီးတော့မြေပေါ်လဲကြသွားရပါတယ်ဒီချိန်တည်းမှာပဲသူတို့ကနဂါးတခင်ကိုတိုက်ခိုက်ဖို့ဂျူးစားနေစဲဖြစ်ပြီး၃ယောက်စလုံးအကျိန်ပေါင်းများစွာမအောင်မြင်ဘဲနဲ့အလဲတစ်ခုနောက်ပြန်ဆုတ်ခဲ့ရပါတယ်နဂါးတခင်ကတရားစီရောက်လာပြီးတော့သူရဲ့သမီးတော်တယောက်ကိုနှခံမွေစစ်တဲ့တော်အတက်ခံရတာကိုမြင်သွားပါတယ် အမျိုးသမီးကသူမရဲ့ကိုယ်ပိုင်လက်နက်နဲ့ငကားမင်းကိုတိုက်ခိုက်ဖို့ကြိုးစားပေမဲ့တံပြန်ထင်ကြီးကာတာနဲ့သူမရဲ့ဓားဝေးကိုပြန်လည်တွန်းထုတ်ပြီးကို့ဒားနဲ့ကိုတီးစေပါလေ ပင့်ကူဘလူကတွုံကူဖမ်းပြီးတော့အပြင့်ကိုဆွဲထုတ်လာပါလေ။ငကားတခင်ကလည်းကောင်းလေးရဲ့ယင်ဘက်ကိုနင်းပြီးလက်တဲဝေကိုဓားလိုအတုံးပြုတ်ပြီးထိုးလိုက်ပါလေ။ကြိတ်ကချက်ချင်းအပြင့်ကိုထွက်ပြေးပြီးတော့ဖုံးကြီးရဲ့အတက်ကိုချမ်းတာပြေဖို့သူမခိုင်းသမ ्या ကိုလှုပ်ပေးပါမယ်လို့ဂရိပေးပြီးတောင်းပန်ပါလေ။ငကားဘရင်ကသူ့သမီးကိုမျိုးချဖို့အစိပ်ပြင်းတဲ့အင်းဆက်ကိုပိတ်ခန့်လဲပါလေ။ကြိတ်ဟာနတ်ဆိုးရအမိတ်ကိုအတင်းအကျပ်နာခံခဲရပြီးတော့မဟုတ်ဘူးဆိုရင်ဒီကပ်ပါကောင်ကသူမကိုအတွင်းကနေစပြီးဝါမျိုးမှဖြစ်ပါလေ။နတ်ဆိုးဟာသူမကိုအခုဆိုတော့သူ့ပိုင်နာဖြစ်သွားပြီလို့ပြောကာသူ့သမီးဝယ်နဲ့ထွက်တော်ပါလေ။ ပြက်တနာကတော့အခုကြိတ်ကနန်းတော်ထဲမှာအကရစ်မင်းရှင်မှာကောက်ခုံနေရပြီးတော့သူ့ကိုဆွဲဆောင်တဲ့မောင်မမိတန်ရဲ့အထက်ကတယောက်ဖြစ်လာပါလေ။တုံကဒန်ရကြောင့်နာကျင်နေရဆဲဖြစ်ပြီးသူ့ရဲ့ဆရာဟာနာကျင်မှုတချို့ကိုတက်တအောင်စူးစမ်းပေးပေမဲ့မအောင်မြင်ပါဘူး။မွေဆိုးနဲ့ဆိုးကဘိုးကြီးចောင်းကိုရောက်လာပြီးတော့သူမရဲ့အဖေအတွက်ဖြစ်တဲ့သူမရဲ့ဝိညာဉ်ရေးဆွမ်းအင်းကိုတုံကိုပေးလို့ဖို့ဆုံးပြတ်ပါလေ။ ဖုန်းကြီးရဲ့ဘာသာအသေးကိုသူမရဲ့အန်ဆက်ထဲလိုက်ပြီးတော့သူမအဖေနောက်ထပ်လူတွေကိုနားကြင်အောင်လှုပ်ဖို့အတွက်တားစီပေးနိုင်အောင်သူချစ်သူရဲ့တည်နေရကိုပြောပြလိုက်ပါရင်ခဏကြာမှပဲတွမ်ကခရိုနာနဲ့တမီရဲ့အတန်ကိုကြားလိုက်ရပြီးတော့နောက်တစ်ချိန်လမ်းညွန်ချက်ယူဖို့သူမရဲ့ရုတ်ထွေးအရှိရောက်တော့ပါလိမ့် တကိုးအေးပြန်ရဖို့နဲ့ငကားကိုအနိုင်ယူဖို့အတွက်ချီရတဲ့လူရဲ့ထွက်လေကိုရအောင်ယူဖို့ပြောတဲ့အခါမှာတော့ဖုံးကြီးကိုပို့ပြီးတော့ရှုပ်ထွေးသွားစေခဲ့ပါလေ။အေဂရက်နဲ့နန်တော်မှဆိုရင်ဘရင်ကသူ့ကိုလုတော့အတင်းနဲ့အရာဝင်ဖို့ပြင်ဆင်ပါလေ။ငကားတစ်ခင်တာမော်မန်နောက်ွယ်ကနေအရာအလုံးကိုစောင့်ကြည့်နေတဲ့အချိန်ကြိတ်ကအေဂရက်မင်းကိုမျက်လုံးမိတ်ခိုင်းပြီးတော့စိတ်ကိုထိန်းချုပ်မဲ့အမောင်ဆက်လုံးကို လေသေးစီလွင့်ထွက်လိုက်ပါလေတာပင်းမဲ့ဘီယန်ကြီးကိုအစိတ်မခတ်ခင်မိန်ကလေးကစိတ်ပြောင်းသွားခဲ့ပြီးတော့သူမရဲ့မကောင်းစွာအကျန်းစီအာလုံးကိုပြောပြကားငကားဘီယန်ကိုတစ်ဆာဖောက်ပါလေဒါကသူ့ကိုလုံးဝ درواز ထွက်သွားစီပါလေတဲ့တော့ဟာအမျိုးသမီးကိုအဲထဲမှာနိုးဆော်ပြီးတော့အသွင်းပိုင်းကို깟ဆန်းနေတဲ့အချိန်ပြင်းထန်စွာနာကျင်နေပါလေကြိတ်ကဖော်ထုတ်ထားတာကြောင့်ပင့်ကိုနဆိုးကဘယင်ကိုတတ်ဖို့ပြေးဝင်လာပါလေတော်ဝင်အောင်ကစစ်တအမရပြဟာ နတ်ဆိုးကိုအမျက်ဆုံးဝင်းရလိုက်ပြီးတဲ့သူရဲ့အစွမ်းတွေနဲ့စစ်သားအလုံးကိုတိုက်ခိုက်ပြီးနောက်ဆုံးမှာတစ်ချက်ထဲနဲ့အလုံးကိုရှင်းထုတ်ပြပါရင်ပုံဝင်စစ်တပ်တစ်ခုလုံးဟာနန်းတော်ကိုအတင်းအကျပ်ဝင်ရောက်ဖို့စတင်ပါတယ်နဂါးတခင်ကသူ့ရဲ့ဒရန်တွေကိုဆွလွတ်ပြီးတော့စစ်မြေပြင်ကိုပြန်တန်းလာခဲ့ပါတယ်သူကမြေပြင်ပေါ်ဆင်းသက်တဲ့အချိန်မှာအမောင်ဆွာကိုပေါင်းဆက်ပြီးစစ်တပ်တွေကိုတိုက်ထုတ်လိုက်ပြီးတော့တပ်မတော်တစ်ခုလုံးကလည်းဖုံမှုန့်အဖြစ်ပြောင်းသွားခဲ့ပါတယ်ပိန့်ကုနတ်ဆိုးကဘရင်ကိုသူ့ရဲ့အမြင်တွေနဲ့ချုပ်ထားပြီးသူ့ကိုမတတ်ခင်မှာပဲတွန်ကားကဲတင်ဖို့သူ့ဆရာရဲ့အနားကိုရောက်လာပါတယ် သွမဟာသူရလက်နက်ကိုဆင်ခေါ်ပြီးတော့အနတ်စိုးကိုပြစ်ချပါလေ။ရံသူကသူ့အမြင့်နေနဲ့ပေါက်ပြီးတော့ပြန်လေတိုက်ခိုက်ပိမဲ့လေဖုံးတော်ကြီးကဈေးကတ်တဲ့ဘောလုံးကိုကင်ပြီးပြန်ပို့လိုက်ပြီးတော့မောကာတာတစ်ခုနဲ့ပင့်ကူကိုပောက်ကွဲစေခဲ့ပါလေ။နက္ကားတခင်ကအဆောက်အဦထည့်ပြေးဝင်လာပြီးတော့ခွန်ကိုအစွမ်းထက်မြက်တဲ့ကြောင်ပွန်ဆန်နဲ့တွေ့လိုက်ရပါလေ။ဒါပဲမဲ့တခင်ကလွလွဲနဲ့ပြန်ဆုတ်ခဲ့ပါလေ။သွန်ဟာနက္ကားတခင်အယုံလွင့်နေတာကိုအခွင့်ကောင်းယူပြီးတော့သူ့ဆွမ်းအားရအောင် तू छितुया အသက်ရှူထုတ်တဲ့လေကိုရဖို့အတွက်အပြေအလွှာတွမ်းနှံ့လိုက်ပါလေဒါပဲလေဒီမှာကိုအကျင့်ပေါမ်းများစွာဘလောက်ပဲနဲ့နဲ့အလုပ်မဖြစ်ပါဘူးဒါနဲ့ပဲတခြားရွှေ့ရှည်စရာမရှိလို့ မင်းကလေးကိုမိမှာခေါ်လိုက်ကစိတ်မပြေစီတော့ဖို့ဆုံးဖြတ်ခဲ့ပြီးမဲ့သူ့တခင်ကိုနတ်စိုးကလွမ်းမိုးနေတာတွေ့လျရပါတယ်။တွမ်ဟာသူ့ရဲ့ဆွမ်းရင်အလုံးကိုစုစည်းပြီးတော့ဝင်းပါဖို့စူးစမ်းပြပေမဲ့ငကားရဲ့ကြီးမားတဲ့ဆွမ်းအကြောင်းနောက်ပြန်တွန်းထုတ်ခံလျရပါတယ်။နတ်စိုးကလူတားပုံစံချာကိုအမီကနေဖမ်းပြီးတော့မြေအပေါ်ပြစ်ချပါရင်ဂျိတ်ကကူညီဖို့စူးစမ်းရင်းကနေအပြင်းထန်ရန်내ခံလျရပြီးဗိမန်တော်စီကပြက်ပေါက်ခံရပါတယ်။တွမ်ရဲ့ဆရာကရန်သူကိုတွန်းလန်တိုက်ခိုက်ပြီးတော့နတ်စိုးတခင်ကြောင့်အဆုံးတိုင်တော့ခဲ့ရပါတယ်။ ဒါပေမဲ့တခင်နာတုကိုထိခိုက်စေခဲ့ပြီးတွေးထွက်တန်ရရစီတဲ့အကြောင်းတိလိုက်ရလို့နတ်ဆိုးကအံ့ဩတော်ပါရဲ့အဲ့ဒီတော့သူတန်ရဝေကိုကုတာဖို့သူသမီးစီပြေးတော့ကသူမရဲ့ဝိညာဉ်ဆိုင်းအင်ကိုတောင်းပေမဲ့သူရဲ့သမီးကတုံးကိုပေးလိုက်ပြီးဖြစ်လို့သူတော်ရထွက်သွားခဲ့ပါပါရဲ့ပြီးတော့တုံးကအေးလူမျိုးပါဖြစ်နေတဲ့ချစ်သူကိုရင်ခွင်ထဲမှာဖက်ထားပါရင်းကောင်မလေးက သူနောက်ဘွားကြရင်တော့ဘာရီပဲဖြစ်ဖြစ်သူနဲ့တွေ့မယ်လို့ပြောခဲ့ပါတယ်။ကမကောင်းဆွမ်းလည်းပဲကြိတ်ကသူမရဲ့တံယာဝေးကိုမတောင်းခံနိုင်တော့ဘဲနဲ့အတက်ထွက်သွားခဲ့ပြီးတော့ဖုန်ကြီးကိုဆွမ်းအဝေးအလုံးပြန်ပြောင်းပေးတဲ့ရွှေအောင်အယောင်အဝါရီကထွက်လာခဲ့ပါတယ်။သူမသူလူအတာအတက်တချက်ရှူတာမဟုတ်ဘဲနဲ့သူချေရတဲ့လူရနောက်ဆုံးထွက်တဲ့ဆွာကိုနောက်ဆုံးတော့နားလေတွားခဲ့ပါတယ်။တခင်ကသူရစိမနဲ့ပုံစံအဖြစ်နကားပုံစံပြောင်းသွားပါတယ်။မွေဆိုးနဲ့ဆိုးကအပြင်းထန်ထွက်ပြေးဖို့စိုးစားပြပေမဲ့လေသူမဖားခင်ရဝါမျိုးရှင်ကိုခံလိုက်ရပြီးတော့ကြံရှိနေသေးတဲ့အတက်ဆွာကိုစာတုံးခံလိုက်ရပါမယ်။ ရုတ်တရက်စွမ်းအင်ပမာဏဝေအများကြီးဖြစ်သွားတဲ့တွံဟာသူ့ကိုယ်သူရွှေအောင်ဆစ်တဲ့တော့အဖြစ်ပြောင်းလဲလိုက်ပြီးတော့ကောင်းကင်မှာစွမ်းအင်ရှိလေးစင်နမောင်းတစ်ခုဖန်တီပါរីနဂါကဘုံကြီးကိုလေထဲမှာဝန်းရံထားပြီးပေမဲ့တွံကနဂါကိုတွန်းထုတ်နိုင်တဲ့ကိုယ်ပွားဝေအများကြီးဖန်တီပါរីအဲ့ဒီနောက်ရန်သူရဲ့မိတ္တဝေကိုရှောင်းဖဲကကြီးမားတဲ့အစွမ်းထက်တဲ့ရွှေနဂါအဖြစ်ပြောင်းလဲဖို့သူ့ရဲ့ကိုယ်ပွားအလုံးကိုအမိတ်ပေးပါរីတို့တို့ညောက်ပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ပွားခဲ့ပြီးတော့ တုံကအစပိုင်းအားတနေပြီးမဲ့ငကားနီကသူ့ရဲ့ခန္ဓာကိုယ်ကိုကိုက်ဖြက်ပြီးတော့အပမိုင်းဖြတ်တော့ကမေးပြန်အထိရိုက်ရှိုးပြပါလေ။ဒါပေမဲ့တုံကပြန်ကောင်းလာခဲ့ပြီး regeneration စွမ်းရည်ကိုအတုံးပြုတ်ကသူ့ကိုယ်သူပြန်လဲအတက်တွင်ပါလေ။ဒီတစ်ခါမှဆိုတော့ဆစ်တဲ့တော်ဖုံးကြီးတပားဖြက်ပြောင်းလဲလိုက်ပါလေ။ နဆူကာအိယာမတိုက်ခိုက်တဲ့မားကိုတိုက်ခိုက်ပြီးနရော်တာလီထဲမှာတိုက်ခိုက်နေကတွွန်ကရန်သူကိုမြေပြင်ပေါ်ပြစ်ချလိုက်ရှေမုံးနိုင်ခဲ့ပါ रे ရွှေအောင်စစ်တေတော်ကသူ့ရဲ့ဆွမ်းအလုံးကိုအားဖြည့်ပြီးတော့တက်တော်ရဲ့ပါဇက်ကိုထိုးနှက်ပါ रे နဆူတခင်စီမှာအပေါက်တစ်ခုပွင့်သွားလို့အောင်ပြင်းထန်တဲ့ထိုးနှက်ချက်ဖြစ်ပါ रे တွွန်မှာမြေပြင်ပေါ်ပြန်စင်းလာပြီးသူ့ရဲ့လူသားပုံစံကိုပြန်ပြောင်းသွားပါ रे နောက်ဆုံးမှာတော့နဂါးကိုအနိုင်ယူကာ သူတငယ်ချင်းတွေအတွက်လက်စားချေပြီးတာနောက်ကြိတ်စီကိုပြေးတော့ပြီးမဲ့သူမရဲ့ခန္ဓာကိုယ်ကဖုန်မှုန့်တွေအဖြစ်ပြောင်းသွားတော့ကိုတွေ့လိုက်ရပါလိမ့်ခ ्यू နာနဲ့တမီးကနောက်ဆုံးမှပေါ်ထွက်လာပြီးကောင်းလေးကိုကောင်းကင်ဘုံအားတစ်ချိန်ပြန်သွားနိုင်တဲ့အကြောင်းပြောလိုက်ပြီးမဲ့ သူမကသူ့ရဲ့ချစ်သူကိုနောက်တစ်ချိန်မှတွေ့ရတော့ပဲနဲ့ဂျိန်ခံထာရတာကိုတည်လို့ငင်းဆန်ခဲ့ပါတယ်။နတ်ဖုရားကသူ့ရဲ့ဆုံးရှုံးမှုအတွက်တနာပြီးတော့သူ့ရဲ့ဝိညာဉ်ကိုငရအပြည့်ပြောင်းလဲပေးလိုက်ကသူ့ရဲ့ဘေးနားမှာအမြဲရှိနိုင်အောင်လှုပ်ပေးပါတယ်။ဖုန်ကြီးကအဲ့တမီရဲ့ခရုနာကိုတွေးတောပြီးတော့သူ့ရဲ့အချစ်ရသူဝိညာဉ်ရဲ့အတူလူသားအလုံးကိုမကောင်းမှုရန်ကနေကာကွယ်ဖို့အတွက်ကြိုးပမ်းကခရီးရှည်ကြီးကိုဆက်သွားခဲ့ပါတယ်။ကြည်စုပေးကြပရိသတ်များအလုံးကျေးဇူးအထူးတင်ရှိပါ යි ခင်ဗျာ။